Hi, alamak mingguan apa kerja? Aku jenar tim piala biru liar. Orang ni tim mai biru siapa ya? No, hey lo, mian uri tak boleh mampu no. Sekarang si pegal duri ko, berdua teman juga ni, lelaki di tau panal eh. Biro, di sekarang si acak semua duri ko, di double di dia, mana berdua tebi dah le. So nak kau kuni ni dek, kau si ko, nama ni dek gua, sih tanah biru panci siapa ya? No, hey lo, mian uri tak boleh ada tali show dek, kau yang kau si cari mampu no. Kuro, tetapi kau kiri mian layak no. Be kau yang kau ka, saka saka ka, be kau yang kau ka, di biru tolong yang kau asal aku, di biru cip biru abis no, tali nale lama. Baik, no. Elo, ni tu memang baris orang lain. So, cakap tu apa? Rasional tu cila, no. Hei, pegu hei, tadi. Anak singo tolong ni dia solusi. Aku long tau kan? Aku long ni ya. Anak sini ku sini tu pegi ni dia solusi. Cenderung apa yang ziri alo alo ale, wanya pihut dia tahu isi dulu. Alo alo ale, eri yari ku. Wajum video mah sahji pihut dia luar. Tapi kau kiri mana? Sahju lama pihone. Menu tiga pelai macam ni dia, menu saka sana patat eh cawan dia ni, aman dia ni, biru biru dia orang rupiah. Tahu tak lah? Lain lo, nyalu menyabu. Cenderung versi time eh biru biru nama ni ke, alu kikau awi. Cenderung versi time eh biru biru nama ni. Cenderung versi time eh biru biru nama apa ni sura kita, alu mau kikau awi. Aku ah biru biru boh adu adu, aku lo alu. Apa dia? Ngapio mah bo? Ngapio ni sih mesu uji ngapio mah? Ngapio mah? Nampaknya tu kau ngata pio butuh dengan kolong sih dek. Sih mesu uji ngah segau aje yang kami lawi. Ngah nampaknya tap pio beroma menu dedi. Sesalu kah tua aw joko tua me atun bi mukhe tua lagi. Pio gu pio mah? Sita pi bi lah sura segalai lama pio ne. Menu tiga play mah sih ni dek. Sekuiri ko kuni pilih dia apa yang sini memang menu tidak lah, ada uji menu sekuiri bermain tidak lah. Tiga pelan macam ini menu yang sekuiri luar ngah bermain oh sekuiri tiga pelan macam ini menu yang sekuiri, ada sekuiri ko menu sekuiri ko luzai macam ini sekuiri ko, no luzai macam ini sekuiri ko. Apa yang lain lau cina rupiah jam? Be apa yang siaga, teme lapu dale. Be apa yang siaga, jeka lapu dale. Be apa yang siaga, air tiga pelai masih ni de. Jasa undur de, minu saka sa luye alangu, lapte pi dale. Alangu minu sen tua sen, tua sen. Air tiga pelai kisah ni pertama bila mana, lumu kunya bama, piana ni de kisah ni, tak cuci de. Alangka Amanai biaya macam solusian, tiga orang mati yau tu. Aman dia mewi masih, aman dia balik mewi masih ni dek. Aman dia tegel lom ni dek lulus masih dek. Aman dia tegel tiga tu ni dek ni ada masih dek. Menol ni online buat mah kuat jah dia jah. Tidur dulu nara nak ke kau awi. Tidur dulu terus tiga ni acang dia mewi ni. Sungsan kain ni ke jauh awi solam menol nara dah terbawa bau dah. Tidur dulu terus tiga ni acang dia terus tiga ni aman dia aku. Ni bin ati, jauh dua belas mah, jukai nak ke jauh dua belas, terima dia surat jangan ni, pidu lulu ye, pidu mah pidu lulu di lo cek sata ke jauh dua belas, terima dia ramah pidu lulu di lo maji ni ada ke jauh dua belas, terima dia ramah pidu lulu ye biasa kau nara ni ada ke jauh dua belas, aman tak ya aku pidu mah pidu di lo aci asal lagu ramah, biasa ada ke jauh dua belas. Oh, awak macam ni, dah biasa tapi, nanti u, BGF ni DGB, Ega Jeka Pobi ni, ada surah, cenderung luar, nama ni tak biasa lah, mana? Nama ni tak biasa lah. Air tiga belas kisah ni betul biasa mah, question bebo dua, DGB, Ega Mangshuwan ni Pusedi, kena rujukan, no? DGB, Ega Mangshuwan ni. Mau siwan ni, bukan di sini. Kau jadi DGB soal, tu DGB kau tu asyik deh. Pidu bagu jadi deh DGB asyik deh. Ada jodoh masuk lo, no jodoh masuk lo. Cenderung ka, di soin di, i soin i, ko soin ko, alu kau kau piap piap piot tapu aye cide. Ada DGB mana pun asyik deh. Pidu bagu jadi deh DGB asyik deh. Sangka sana betapa bioma. Pamlah, ilo kenyit online, temari ni tu,
အယောအစားလုံးလိုက်အဲ့လိုနှစ်ပတ်ချုံနဲ့အဖွဲရှိတယ်နှစ်ပတ်ချုံနှစ်ပတ်ချုံအဲ့တော့နှစ်ပတ်ချုံသမားတွေကတိတ်ကြောက်ဖို့ကောင်းတယ်နှစ်ပတ်ချုံသမားတွေကအရန်ယုံဖို့ကောင်းတယ်နောက်တွန်လိုင်းရေးလုပ်တဲ့အခါမှာစစ်တိုက်တဲ့အခါမှာအဲ့နှစ်ပတ်ချုံတွေရောက်လာရင်သွားပြီးအဲ့တိုက်ပွဲကမကောင်းတော့ဘူးအဲ့တိုက်ပွဲကခပ်ပြတ်သွားပြီးအဲ့နှစ်ပတ်ချုံတွေကြောင့်အခုထိကပ်ပလဲစကားနှစ်ပတ်ချုံတွေကြောင့်မနေ့ကအပြီးမပြတ်နိုင်ခဲ့တယ်ဒီနေ့တော့အဲ့နှစ်ဖက်ချုံတွေပါကျွန်တော်တို့တခါတည်းပြောမှဖြစ်တော့အဲ့တော့ ticket plan မှာ DKB ကမောင်ရွှေဝနော်ရွှေဝရွှေဝ DKB ကရွှေဝထွက်ရှင်းမှာ Boosty ထွက်ရှင်းမှာခင်ဗျားတို့အဲ့ဒီမှာရှိနေတဲ့စကားစတွေကိုခင်ဗျားတို့ရိတ်ခါပို့တယ်ခင်ဗျားတို့ကူညီတယ်ခင်ဗျားတို့ထမင်းကျွေးတယ်ပြီးတော့အဲ့ဒီမှာကြာဆုံးသွားတဲ့စကားစားနဲ့ပတ်သက်တဲ့အလောင်းတွေခမားတို့တွေကနေပြီးတော့မှကဲထုတ်တယ်စုပ်အကူညီပေးနေတယ်လှုပ်ဆောင်ပေးနေတယ်အဲ့ဒီလိုမျိုးလှုပ်ရက်တွေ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 အားလုံးခမားတို့ဖြတ်ရှင်းနော်နှစ်ဖက်ချုံတော့မလုံးနဲ့တခါတလေကြလို့ရှိရင်အချင်းချင်းနောက်ကျောကိုဓာတ်နဲ့ထိုးတဲ့လှုပ်ရက်တွေကျောကော့နေအောင်ခံရကျောကော့နေအောင်ခံရတော့ပါတယ်နော်အချင်းချင်းနောက်ကျောကိုဓာတ်နဲ့ထိုးလိုက်တဲ့အရာကျောကိုကော့နေအောင်ခံရတယ်မလုတ်သင့်ပါဘူးနော်မလုတ်သင့်ပါဘူးအဲ့တော့ ticket plan အကြောင်းကိုပြည်သူလူထုသိအောင်ကျွန်တော်တို့ကတော့ပြောပြီးစိတ်မဆူချေဒါအမှန်တရားဖြစ်လို့ဘာဖြစ်လို့ကျွန်တော်တို့ပြောတယ်သိလားသတင်းမီဒီယာလည်းကျွန်တော်တို့အာမကူတိတ်အာကူသင့်တဲ့နေရာမှာအာကူမယ်အာမကူသင့်တဲ့နေရာမှာကျွန်တော်တို့အာမကူဘာဖြစ်လို့လဲဆိုတော့ကိုယ့်ဘက်ကလူငယ်တွေကအသက်ပေးနေတဲ့အချိန်မှာကိုယ့်ဘက်ကလူငယ်တွေကအသက်တစ်ချောင်းရင်းပြီးတော့မှတိုက်ပွဲတိုက်နေတဲ့ချိန်မှာကျွန်တော်ဘယ်ညနာမှထောက်ရမှာမလို့ဘယ်အဖွဲ့စည်းရဲ့ညနာမှကျွန်တော်ထောက်ရမှာမလို့စကားစမ်းနဲ့ပေါင်းစားပေါင်းချက်လုပ်နေကျွန်တော်တို့ပြောမှာပဲအဲ့ဒါကိုပြည်သူလူထုရဲ့အမှန်တရားရဲ့နှုတ်နဲ့ရေးတဲ့စာနဲ့ပါဇက်ကိုလာပိတ်ဖို့တော့မကြိုးစားနဲ့ဘာပြောလို့လဲဆိုတော့အောက်ခြေမှာတကယ်တိုက်ပီးနေရတဲ့အဖွဲ့တွေရဲ့အသက်ကအလကားမရဘူးအလကားမရဘူးနော်အလကားမရဘူးသဘောပေါက်လားအောက်ကနေပြီးတော့မှအောက်ကနေပြီးတော့မှတယောက်ချင်းပြောဘူးတယ်တို့နှစ်ယောက်ချင်းပြောဘူးတယ်တို့မင်းတို့အခုချိန်တိကက်ပလဲကိုလာခဲ့လေအဲ့ဒါဆိုရင်တိကက်ပလဲကိုဆင်းလာခဲ့မြေပြင်ကိစ္စမြေပြင်မှာရှင်းကြမယ်အခုတိကက်ပလဲကိုလာခဲ့မင်းဖယ်ရဖယ်အဖွဲစည်းရလေတိကက်ပလဲကိုလာခဲ့တတိရှင်ပေါ့ယောက်ျားစိတ်အပြည့်တဲ့ရှင်ပေါ့ထမိန်မဝစ်ထိုင်ပေါ့သဘောပေါက်လားထမိန်မဝစ်ထိုင်တိကက်ပလဲကိုလာခဲ့ငါတို့ပြည်သူဘက်တော်သားတွေကတိကက်ပလဲတိကိုငါတို့အမှန်တရားနဲ့ငါတို့ကလာရှာကြတယ်လာမလားလာခဲ့လေလာရဲတဲ့တတိရှိလားဟမ်နှစ်ဖက်ချွန်သမားတွေလာရဲတဲ့တတိရှိလားနှစ်ပတ်ချုံသမားတွေလာရတဲ့တတိရှိလားရှင်းတယ်နော်နှစ်ပတ်ချုံသမားတွေလာရတဲ့တတိရှိလားသဘောပေါက်လားနှစ်ပတ်ချုံသမားတွေခင်ဗျားတို့လာရတဲ့တတိမရှိဘူးလာခဲ့မြေပြင်မှာရှင်းပြမယ်မင်းတို့ DKPA ကသစ္စာပေါက်မောင်ရွှေဝခေါ်ခဲ့မင်းတို့ DKBA ကသစ္စာဖောက်စတိခေါ်ခဲ့တိကက်ပလဲမှာရှိနေတဲ့စကားစတွေကိုရိတ်ခါပို့ပေးနေတဲ့မောင်ရှင်မခေါ်ခဲ့တိကက်ပလဲမှာရှိနေတဲ့စကားစတွေကိုသူတို့ရဲ့ကြာဆုံးသွားတဲ့အလောင်းတွေကိုခိုးတယ်ပေးနေတဲ့အဖွဲ့ကိုခေါ်ခဲ့မင်းတို့ပြည်သူလူထုရဲ့အမှန်တရားကထရက်လိုက်လို့ရှင်မင်းတို့ကြောင်ကတ်သွားတယ်ပြည်သူလူကအမှန်တရားကိုထပြောလိုက်လို့ရှင်မင်းတို့တွေကြောင်ထိုးသွားတယ်တဘောပေါက်လားတဘောပေါက်လားအခုမင်းတို့ online ပေါ်မှာပြန့်နေတဲ့ကိစ္စဒီကိစ္စနဲ့ဆက်ဆက်မှုရှိတယ်တေးချာချာတွေးရင်အမှန်တရားဘတ်တော်သားဘာလဲဆိုတော့မင်းတို့နားလည်သွားလိမ့်မယ်ဒါပေမဲ့အဓိက main point ကြတာကမင်းတို့မောင်ရှူဝဆိုတဲ့စကားမပြောဘူးမင်းတို့ DKB ကဘိုးစတီးဆိုတဲ့စကားကိုမင်းတို့မပြောသွားဘူး
တော့ပါငါကမြောက်ရီရီလာမပြောနဲ့ ticket ပလဲဆိုတဲ့ခေါင်းစဉ်တက်ပြီးပြောနေတာခေါင်းစဉ်အောက်ကနေပြောတတ်အောင်စွန့်စင်းစားအဲကြောင့်မင်းအောင်လှိုင်ကပြောတယ်မင်းတို့ကောင်နေသည်အာသုံးလုံးပြင်သင်ပါလို့ပြောတယ် ticket ပလဲအကြောင်းခေါင်းစဉ်တက်ထားတာမင်းပထွေးငါက ticket ပလဲခေါင်းစဉ်တက်ပြီးထားတာမင်းစာလုံးကိုမှတ်အောင်ဖတ်ကြားလားစာလုံးကိုမှတ်အောင်ဖတ် ticket ပလဲဆိုတဲ့ခေါင်းစဉ်ကိုပြူးပြူးပြပြကြည့်ငါ ticket play ဆိုတဲ့ခေါင်းစဉ်နဲ့ lesson menu ပြန်ရိုက်ပေးလိုက်တာ ticket play ဆိုတဲ့ခေါင်းစဉ်အောက်ကနေဝင်လာခဲ့ဘာပေါ့လဲနော်ညာဝီကိစ္စနဲ့ပတ်သက်ပြီးမင်းတို့ရှင်းကျင်တယ်ဆိုလို့ရှိရင်ဘူရန်တိုင်းဆွဲထုတ်လိုက်စောချစ်သူဆွဲထုတ်လိုက်ရှင်းတယ်နော်အခု ticket play ticket play ကိစ္စကိုပြောနေတာဖြစ်တဲ့အတွက်ကြောင့် ticket play ခေါင်းစဉ်အောက်ကနေဝင်ခဲ့တတိရှင်းပေါ့ทำไมมาเว็ดท้ายอย่างบ่ယောက်จ้าสั่นอย่างบ่ตบป่าวเด้อเนาะตบป่าวเด้อเนาะมิ้นโทรเก็บแพลนมาตะเกเฉิ่มบุ้งนี่แหละดูดิมิ้นโนอกกว่านี่บาดิฉิ่มฉิ่มฉอกท้าตะเลยอะกอลงงารู้สิมาตะติอัจฉะละชิตบป่าวล่ะโทรเก็บแพลนมาซากะซะสะค้านกูต่ายนี่แหละอภเฝดิลุงเหงดิกูมิ้นโนอกกว่ากะนี่บลูฉิ่มฉอกตะเลยDKPA ကမောင်းမောင်းချွာမင်းတို့ဘာချင်းချောက်လဲတကယ်တကယ်မင်းတို့တိုက်နေတဲ့အဖွဲ့မင်းတို့ဘာချင်းချောက်လဲမင်းတို့ယောက်ျားဆိုင်လာရှင်ဘလို့ချင်းချောက်ထားသလဲဘလို့ကြိုးကင်ထားသလဲဘလို့လှုပ်ထားသလဲအဲ့ဒါမင်းတို့လာရှင်မောင်းချွာဘူစတီမိဘညီကိုမောင်နှမများတကယ်တကယ်မြေပြင်ဆင်းလာရင်လေတကယ်တိုက်ပြီးနေတဲ့ကလေးတွေရဲ့နောက်ွယ်မှာဒီလိုမျိုးချင်းချောက်ပြီးတော့မှလေချုပ်ကင်မှုတွေရှိတယ်အဲ့ဒါလူဘာအဝဆုံးလူဘာအဝဆုံးတော့လောက်ရဲ့အဲ့လိုလောက်ရကိုနှစ်ပတ်ချုံနေကအသေးလောက်တာနှစ်ပတ်ချုံနေအဲ့ဒီနှစ်ပတ်ချုံနေကတွန်လိုက်ရင်မှအရန်ကြောက်စရာကောင်းတယ်အရင်ကြောက်စရာကောင်းတယ်အဲ့တော့မြေပြင်မှာတကယ်တိုက်ပေးနေတဲ့ကလေးတွေရဲ့ဘဝကိုနောက်ွက်ကနေချင်းချောက်တဲ့ရှိတယ်အဲ့တော့အခု ticket ပလဲကိစ္စဆိုလို့ရှိရင်ကျွန်တော်နံပါတ်တက်ပြောမယ်နော်ရှင်းသွားအောင်ခင်ဗျားတို့ရှင်းသွားအောင်သူ့သွားမေးနော် DKBA ကမောက်ချူဝါနဲ့ boosty ခင်ဗျားတို့ဖွဲ့ရှင်းသတင်းစာရှင်းနေပွဲလို့ ticket ပလဲကိစ္စနဲ့ပတ်သက်ပြီးတော့ခင်ဗျားတို့တွေဒီထောက်ဖို့လုပ်ခဲ့တဲ့အရာတွေစကားဆာကိုထောက်ဖို့လုပ်ခဲ့တဲ့အရာတွေစကားဆာရဲ့အလောင်းတွေကိုခိုးတဲ့ပြီးတဲ့ကိစ္စတွေအဲ့ဒါတွေကိုခင်ဗျားတို့ထွက်ရှင်းပြည်သူလူထုကိုမလိန်နဲ့အဲ့ဒီထဲမှာအစိုးရဆုံးကကရင်အချင်းချင်းလုံးဝမလိန်နဲ့ကရင်အချင်းချင်းလိန်ပြီးတော့ကရင်အချင်းချင်းနောက်ကျောက်ဓာတ်နဲ့ထိုးတဲ့အခွက်ကယွန်စရာအကောင်းဆုံးပဲဘောပါနော် DKPA မှာနှစ်ဖွဲ့ရှိတယ်ပြည်သူဘက်ကိုရက်တည်တဲ့ DKPA ရှိတယ်စကားစာကိုပေါင်းလိုက်ကရင်ပြည်သူလူထုကိုအချိုတက်ပြီးပေါင်းလိုက်အဲ့လိုနှစ်ဖက်ချုံလုပ်တဲ့ဟာရှိတယ်ဒီကိပီတွေကအဲ့ဒီအဖွဲကအရန်ကြောက်စရာအရာကောင်းတယ်တဘောပေါက်တယ်တော့တဘောပေါက်တယ်တော့အခုမှအောက်ကနေ PDF ကိုအသုံးချတာတွေရလိုက်တော့တွေပါတယ်အောက်ကနေဒီလိုလာမပြောနဲ့တလားမိမလို့မိမရအောက်တန်းကြတဲ့စိတ်ဓာတ်နဲ့မင်းတို့တွေဒီစိတ်လက်စီလို့ဟိုပြေကက်ဒီပြေကက် comment မျိုးလာမင်းနဲ့စိတ်လက်စီ comment တွေမဝင်လာနဲ့ရှက်စရာသိပ်ကောင်းတယ်မိမထမိန်ဝတ်ထားတဲ့ comment အမျိုးသားတွေမဝင်လာနဲ့ရှက်စရာသိပ်ကောင်းတယ်ကျွန်တော်ပြောပြပြီးသွားပြီ DKBA က ticket plan နဲ့ပတ်သက်ပြီးတော့မှ DKBA ကDKBA ကမောင်ချွေဝမောင်ချွေဝထွက်ရှင်းကျွန်တော်တို့ကဗိုင်းနှိမ့်နဲ့လာကြံတဲ့သူတွေမထိခတ်အောင်ကျွန်တော်တို့ကနမဲတက်ပေးလိုက်တာဘာဖြစ်လို့ဆိုအဖွဲ့အစည်းအသီးသီးကဒီတွန်လန်ရေးမှာပါဝင်နေကြတယ်เนาะအော်ဂနိုက်ဇေးရှင်းအများကြီးကလည်းပါဝင်နေကြတယ်အဲ့တော့ကျွန်တော်တို့ကြံတဲ့မဆိုင်တဲ့သူတွေကိုကျွန်တော်တို့တွေကမထိခိုက်စေချင်ဘူးအဲ့ဒီအတွက်ကြောင့် ticket plan နဲ့ပတ်သက်ပြီးတော့မှစကားစတွေကို
ကူညီပေးနေတဲ့မောင်ရွှေဝစတီ DKPA စကားစနဲ့ပေါင်းလိုက်တင်ပြည်သူလူထုကိုအချိုတက်ပြီးပေါင်းလိုက်နှစ်ပတ်ကျော်လုပ်တဲ့အဖွဲ့သူတို့ထွက်ရှင်းသူတို့ထွက်ရှင်းမြေပြင်မှာတကယ်တိုက်နေတဲ့ကလေးတွေရဲ့နောက်ကျောင်းဓာတ်နဲ့ထိုးတဲ့ကောင်းနေထွက်ရှင်းကရင်လူမျိုးအချင်းချင်းကိုလည်းနောက်ကျောင်းဓာတ်နဲ့ထိုးတဲ့တော်လိုင်းဘတ်တော်သူဘတ်တော်သားတွေကိုလည်းနောက်ကျောင်းဓာတ်နဲ့ထိုးတဲ့မောင်ရွှေဝစတီထွက်ရှင်းဒီကိစ္စပြင်ခင်ဗျားတို့တွေဒီတတင်းအမားတွေကိုဖြန့်ထားတာတွေအများကြီးပဲတတင်းအမှန်တရားသိကျင်တဲ့သူတွေကျွန်တော်နဲ့ link join လိုက်เนาะအမှန်တရားတကယ်ကိုသိကျင်တဲ့သူကျွန်တော်နဲ့ link join လို့ရတယ်เนาะကျွန်တော်တို့ကအချိန်တန်မှစကားပြောတာအချိန်မတန်စကားမပြောဘူးအချိန်တန်လာပြီဒီကိစ္စဒီလိုဖြစ်လာပြီโอเคโอเคဟုတ်ပြီဆိုတော့မှအချိန်တန်တော့မှကျွန်တော်တို့စကားပြောတယ်အချိန်တန်ကျွန်တော်စကားမပြောစကားစစကံတိုင်းတိုက်ပွဲတွေဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကစကားစစကံပြဿနာတွေဖြစ်လာလို့ရှင်ဒီစကံတိုင်းတိုက်ပွဲတွေဘက်မှာပဲကျွန်တော်တို့ရက်တည်မယ်ပြီးရင်တော်လိုင်းဘတ်တော်သူဘတ်တော်သားတွေဘက်မှာကျွန်တော်တို့ရက်တည်ပြီးလို့ရှင်အာနာရှင်ကိုတွန်းလှန်တဲ့ဘဲအဖွဲ့စည်းမဆိုကျွန်တော်တို့သူတို့ဘက်မှာရက်တည်ဒါအမှန်တရားပဲဒါသည်အမှန်တရားပဲနော်အဲ့လိုမျိုးလေးတွေကိုကွဲကွဲပြားပြားလေးတွေမြင်မှဘသူကနှစ်ဖက်ချွန်လဲဘသူကသစ္စာဖောက်လဲဘသူကပူတက်တလန်တရှုလဲအဲ့လိုကွဲကွဲပြားပြားတွေ့ရတယ်တဘောပေါက်လေအဲ့လိုမျိုးလေးတွေကျွန်တော်တို့တွေကအဲ့လိုမျိုးလေးတွေကျွန်တော်တို့ကတဲတဲကွဲကွဲသိရအဲ့တော့ကျွန်တော်တို့က DKPA ကစကားစနဲ့ပေါင်းလိုက်ကရင်ပြည်သူကရင်ဒီမှာရှိနေတဲ့အဖွဲ့အစည်းကိုနောက်ကျောင်းဓာတ်နဲ့ထိုးလိုက်မောင်ရွှေဝါထွက်ရှင်းနော်စတီထွက်ရှင်းနော်ဘိုင်းနေနှစ်ခုပဲအဲ့တော့တီကက်ပလဲကိစ္စနဲ့ပတ်သက်ပြီးတက်ဆိုင်ရအဖွဲ့အစည်းတွေကခေါ်စစ်ချင်တယ်ဆိုလို့ရှိရင်မောင်ရွှေဝါနဲ့ဟိုဟာဟိုစတီ DKB ရဲ့စတီကိုခေါ်ပြတော့တာစစ်ဆေးလိုက်ဒီကောင်နေဒီစကားစတွေကိုရိတ်ခါဖို့ဒီကောင်နေဒီစကားစတွေကိုပံ့ပိုးနေတယ်ကူညီနေတယ်စကားစတွေကအလောင်းတွေကိုခိုးတဲ့ပေးနေတယ်အပြောင်းတစိုက်တွေကိုလည်းဒီကောင်တွေပဲအကုန်လုံးပြင်ပေးတာဒီကောင်နေဘက်ကပဲအကုန်လုံးအဲ့ဘာကြောင့်တစိုက်တွေကစအကုန်လုံးအားလုံးကစဒီလိုပြက်လုပ်တယ်အဲ့လိုမျိုးမင်းနဲ့ငါစကားပြောရလားတီကက်ပလဲကိုခေါ်နေတယ်လीတီကက်ပလဲကိုလာခဲ့မင်းတို့စစ်ခွေးတွေတီနေရရှိနေတဲ့တီကက်ပလဲကိုလာခဲ့ထမိန်ဝစ်ထိုင်းတော့မလာနဲ့တီကက်ပလဲကိုလာခဲ့တီကက်ပလဲခေါင်းစဉ်အောက်မှာပြောနေတဲ့အတွက်ကြောင့်တီကက်ပလဲကမင်းတို့စစ်ခွေးရဲ့စခန်းမှာတဲ့တဲ့ငါတို့မျက်နှာချင်းဆိုင်ရှင်းမယ်လာခဲ့တော်ပါတယ်နော်မင်းတို့ပြည်သူဘတ်တော်သားတွေမင်းတို့တက်ခြေထွက်တယ်ပြည်သူဘတ်တော်သားတွေမင်းတို့တက်ခြေလန်းနေအစာပေါင်းများစွာသားတယ်မင်းတို့တွေးတာတလောက်ပဲတွေးတယ်ငါတို့ပြည်သူလူထုကတွေးတာအများကြီးတွေးတယ်တော်ပါတော့အခုမင်းတို့ရှင်းကြလားချီကက်ပလဲကိစ္စလာခဲ့ထိကက်ပလဲမင်းတို့စစ်ခွေးစခန်းကုန်းအောက်မှာတဲ့တဲ့ရှင်းမယ်တကဘာလုံးတိအောင်ကြီးညာပြီးရှင်းပေးမယ်တော်ပါတယ်နော်လာရဲတဲ့တတိရှင်းပေါ့မိမ့်မက်လို့မိမ့်မက်မိမ့်မရစိတ်မရှင်လာခဲလာဟုတ်ဒီလိုက်ကအဖွဲ့စည်းအားလုံးအတွက်အကျိုးပြုလိုက်မယ်အန်ယူဂျီအတွက်လည်းအကျိုးပြုလိုက်မယ်ခရင်ပြည်နယ်မှာရှိနေတဲ့အဖွဲ့စည်းတွေအားလုံးအတွက်လည်းအကျိုးပြုလိုက်မယ်ပြီးတော့မှဒီထောက်ဖို့အသင်းအဖွဲ့တွေအားလုံးအတွက်လည်းအကျိုးပြုလိုက်မယ်ဘာဖြစ်လဲဆိုကျွန်တော်ဘိုင်းလေးနဲ့ပြောပြလိုက်တာဖြစ်တဲ့အတွက်ကြောင့်ကျန်တဲ့မဆိုင်တဲ့အဖွဲ့စည်းတွေဘာမှပါကြမှာမဟုတ်တော့အကောင့်အစစ်နဲ့လာခဲ့အဲ့တော့မင်းတို့အောက်မှာမန်ရှင်လာပြီးတော့ကွန်မန်ဒါတဲ့ကောင်တွေအားလုံးတီကက်ပလဲစခန်းအောက်မှာငါတို့တွေ့ကြမှာလာရင်ပေါ့လာရဲတဲ့တတိရှိရင်ပေါ့ဖြည့်ရှင်ရဲတဲ့တတိရှိရင်ပေါ့အပြင်မှာတွေ့ရဲလို့လားမင်းတို့စစ်ခွေးစခန်းအောက်မှာရှင်းမယ်လို့ငါပြောပြီးပြီလေဘမစကားကိုနားမလဲဘူးလားဘမစကားကိုနားမလဲဘူးလားတီကက်ပလဲကိစ္စဖြစ်တဲ့အတွက်ကြောင့်တီကက်ပလဲစခန်းမှာရှင်းမယ်လာခဲ့ငါရောက်နေပြီလာခဲ့တီကက်ပလဲစခန်းနေမင်းတို့စောင့်နေတယ်လာခဲ့အဲ့လိုခေါ်ရှင်းတာတီကက်ပလဲမှာဖြစ်ပျက်နေတဲ့ပြဿနာကိုတီကက်ပလဲစခန်းမှာပဲရှင်းမယ်တီကက်ပလဲမှာဖြစ်ပျက်နေတဲ့ပြဿနာကိုမြောက်ပြီးမှာသွားရှင်းစရာမလိုဘူးတီကက်ပလဲမှာဖြစ်ပျက်နေတဲ့ပြဿနာကိုကွန်ကရစ်မှာသွားရှင်းစရာမလိုဘူးတီကက်ပလဲမှာဖြစ်ပျက်နေတဲ့ကိစ္စကိုနေပြီးတော့မှရှင်းစရာမလိုဘူးတီကက်ပလဲမှာဖြစ်ပျက်နေတဲ့ကိစ္စကိုတီကက်ပလဲစခန်းမှာလာရှင်းအဲ့ဒါတရားဝင်ပဲလာရတယ်တော်ပေါက်လာပြည်သူဘက်တော်သားတွေတောင်မှဘာလက်နဲ့မှမရှိဘူးလာကြတာပြည်သူဘက်တော်သားတွေဘာလက်နဲ့မှမပါဘူးဘယ်လို
လက်နက်ကင်နာတဲ့အဖွဲ့ကောင်းဒီလည်းမဟုတ်ဘူးပြည်သူ့ဘက်တော်သားတွေဒါပေမဲ့လာရဲတဲ့တတိရှိတယ်အမှန်တရားကိုနှစ်သက်တယ်မြန်လို့လည်းလာရဲတဲ့တတိရှိတယ်တော့ပေါ့တယ်တော့တဘောပေါက်တယ်နော်တဘောပေါက်တယ်နော်အဲ့ဒါမှတ်တာပြဿနာဘယ်နေရာမှာဖြစ်တယ်လဲအဲ့ဒီနေရာမှာတော့ရှင်းအဲ့တော့တွန်လိုင်းဘတ်တော်သူဘတ်တော်သားအပေါင်းဒီနေ့လိုက်ကဘာအကျိုးပြုလိမ့်မယ်လဲဆိုတော့ဘယ်နေရာမှာပြဿနာဖြစ်တယ်လဲအဲ့ဒီပြဿနာဖြစ်တဲ့နေရာမှာရှင်းပြရမယ်အခုမြောက်ရီကိစ္စဆိုကျွန်တော်တို့အကြံပြုခဲ့တယ်မြောက်ရီအမတ်တဲ့မြောက်ရီအမတ်နဲ့မှာရှင်းလိုက်ကျွန်တော်တို့အကြံပြုခဲ့တယ်ဒါတော့ပဲပြန်အခု ticket play ကိစ္စ online မှာပွားထားတယ် ticket play စကမ်းမှာသွားရှင်းနော် ticket play စကမ်းမှာသွားရှင်းအဲ့တော့ ticket play စကမ်းမှာကျွန်တော်တို့ကသုံးသပ်ကြည့်လိုက်တဲ့အခါကျတော့စကားစတွေကိုခြေခါပုတ်ပေးနေတာ DGPA ကရွှေဝ DGPA ကစတိတို့ဒီကောင်တွေရိတ်ခါပုတ်ပေးနေသူတို့ရိတ်ခါပုတ်ပေးတဲ့အကြောင်းအရာကို DGPA ကသူတို့စာမထုတ်ဘူးလားစာမထုတ်ဘူးလားအဲ့ဒါကြတော့ကျွန်တော်တို့တွေဒီကျွန်တော်တို့ DGPA ကမောင်ချွေဝါနဲ့မောင်စတီတို့ဒီတီကက်လွယ်မှာရှိနေတဲ့စကားစလူတွေကိုထောက်ဖို့လုပ်ပေးနေပါသည်ဝန်ဆောင်မှုလုပ်ပေးနေပါသည်စကားစတွေနဲ့ပတ်သက်တဲ့အလောင်းတွေကိုတည်ပေးနေပါသည်တဲ့စာထုတ်လေ DGPA ကဘာဖြစ်လို့စာမထုတ်ရလဲဘာဖြစ်လို့စာမထုတ်ရလဲခင်ဗျားတို့မဟုတ်တာလုပ်တာလို့ခင်ဗျားတို့စကားစနဲ့ခင်ဗျားတို့တွေဒီခါမစီပလင်းချိတ်ပြီးပေါင်းထားလို့တော်ပါဘူးလားခမလို့ခါမစီပလင်းချိတ်ပြီးတော့မှစကားစာကိုပေါင်းနေတဲ့အတွက်ကြောင့်ခဏလို့ဘယ်လိုလိုလိုထွက်ရှင်းရဲမလဲဘယ်လိုလိုစကားပြောရဲမလဲနော်အဲ့တော့ ticket plan မှာခမလို့စကားစာကျွန်တော်တို့ကကျွန်တော်တို့ကလေးတွေကိုမလို့အပက်နဲ့တယောက်တောင်အချမခံချင်တော့ဘူးကျွန်တော်တို့ပြည်သူ့ဘက်တော်သားတွေကိုမလို့အပက်နဲ့တယောက်တောင်မှအစွန်းအစမခံချင်တော့ဘူးရှေးလျှောက်ကပိုးပြီးတတိထားသွားပြီခင်ဗျားတို့နှစ်ပတ်ချုံပူတက်တဲ့ကိစ္စတွေခင်ဗျားတို့နောက်ကျောကိုကရင်လူမျိုးအချင်းချင်းဓာတ်နဲ့ဒီလိုဇွတ်ဆုထိုးလိုက်တဲ့ကိစ္စတွေကျွန်တော်တို့သိမခံနိုင်ဘူးပိုးပြီးအခံရခက်ဆုံးကကရင်လူမျိုးကပိုးပြီးခံရခက်တယ်ဘာဖြစ်လို့လဲသလားကိုးလူမျိုးထဲမှာရှိနေတဲ့လူကကိုးလူမျိုးအချင်းချင်းဓာတ်နဲ့ဇွတ်ဆုထိုးလိုက်တာကျိုးကိုးနေအောင်ခံရတာသူတို့ကပိုးခံရတယ်ကျွန်တော်ပြောမိတာတကယ်တိုက်ပေးနေတဲ့လူတွေတကယ်ကို PDF တွေနဲ့တကယ်ကိုအတူတူနေအတူတူစားအတူတူရှင်သန်ပေးနေတဲ့ party တို့ကအယံကိုခံရတယ်နော်တကယ်ကိုသူတို့ကြောကွန့်နေအောင်ခံရတယ်နော်ဆိုတာကိုကျွန်တော်အလကားပြောနေတာပေါ့တကယ်ခံရတာတော့ပေါ့တကယ်ကို PDF တွေနဲ့အတူတူထမင်းစားလဲအတူတူရေးတောက်လဲအတူတူစကားသာစကားတွေကိုကျိုးရင်လည်းအတူတူအဲ့လိုရှင်တွဲသွားနေတဲ့ party တို့ရဲ့ကြိုးတွေကတစ်ချက်တစ်ချက်သူတို့ကဒီကရင်လူမျိုးအချင်းချင်းထိုးလိုက်တဲ့ဓာတ်ကစကားစနဲ့နှစ်ဖက်ချုံပေါင်းတဲ့ကောင်တွေရဲ့ဓာတ်ကနောက်ကျောထိုးလိုက်တဲ့ဟာဆက်ဆုနာနစ်နေအောင်သူတို့ကပုံနာတော့ပါလို့ဗိုင်းနေနဲ့တက်ပြီးတော့မှရှင်းကြတဲ့ပွဲကြီးနော်အဲ့တော့ရှေ့လျှောက်ရှေ့လျှောက်ခင်ဗျားတို့တွေညီပြင်းမှရှိနေတဲ့တော်လိုင်းပတ်တော်သူပတ်တော်သားတွေနှစ်ဖက်ချုံသမားတွေခင်ဗျားတို့တွေလောက်ရက်တွေကိုရတန်းအရက်ဘိုင်းနေနဲ့တက်ပြလိုက်အခုခင်ဗျားတို့တီကက်ပလယ်မှာကြသွားတဲ့ကလေးတွေနဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်တို့တွေဒီပြည်သူလူထုကို message ပေးတာနောက်ပြတော့တီကက်ပလယ်နဲ့ပတ်သက်ပြီးရှုပ်ရှုပ်ရှက်ရှက်ကိစ္စလေးတခုတော့ဖြစ်သွားလိမ့်မယ်ပြည်သူလူထုကြားထဲမှာအဲ့ဒီရှုပ်ရှုပ်ရှက်ရှက်ပြဿနာကျွန်တော် live နဲ့ဆက်ဆက်မှုရှိလိမ့်မယ်စဉ်းစားတွေးတက်တူဆိုရင်အပြေပေါ်လာလိမ့်မယ်အဲ့ဆိုရင်သဘောပေါက်မင်းတဆိုင်ရ live တွေကိုပြန်ကြည့်လိုက်အဲ့ဒါဆိုအပြီမှာပေါ်လို့သဘောပေါက်တော့ကျွန်တော်ကမဆိုင်တဲ့လူပြည်နံပါတ်ကိုကျွန်တော်ပြောချင် DKBA မှာရှိနေတဲ့မောင်ရှူဝါထွက်ရှင် DKBA မှာရှိနေတဲ့စတိထွက်ရှင်ဒီလိုပဲကျွန်တော်ဘိုင်းနေပြောပြလိုက်ဘာဖြစ်လို့ထွက်ချင်းခိုင်းလာလဲဒီကောင်တွေဘာလုပ်တယ်လဲဒီပုံပုံတွေဘာလုပ်တယ်လဲဆိုတာသူတို့အတိဆုံးသူတို့ဘာလုပ်တယ်လဲထိကပ်လဲစကမ်းမှာရှိနေတဲ့စကားသားစကောင်သူတို့ဘာလုပ်ပေးတာလဲသူတို့အတိဆုံးယူချင်အောင်လာဆောင်မနေနဲ့ယူချင်အောင်ဆောင်တဲ့လူတွေနော်ပြောရတာအယံခတ်ယူချင်အောင်ဆောင်တဲ့အကွက်တွေအယံခတ်တမဘောက်လာမသိနော်အဲ့လိုယူချင်အောင်ဆောင်တဲ့သူတွေရဲ့အကြောင်း
တော်လိုင်းနှောက်နေနေတာနောက်ကျောဒါနဲ့ထိုးလက်တွေကြောင့်တော်လိုင်းရနှောက်နေနေတာအဲ့လိုမျိုးနှစ်ဖက်ချုံနေကြောင်မကြတဲ့မကြထိုက်တဲ့ကလေးတွေကကြသွားရနောက်အဲ့လိုမျိုးနှစ်ဖက်ချုံနေကြောင်တကယ်ကိုလက်ရုံးကြီးနှလုံးကြီးပြေဝစွာရှိတဲ့ခေါင်းဆောင်ကြီးရဲ့ image တွေကကျဆင်းသွားတယ်တဘောပေါက်လာမသိနော်တဘောပေါက်လာမသိအဲ့တော့မိဘညီကိုမောင်မမြဒီကံလည်းနဲ့ပတ်သက်ပြီးတော့မှာစကားတော့ပို့လုပ်ပြီးနေတယ်မောင်ရှူက trash ရှင်စတီ trash ရှင်အခုဒီကပ်လည်းကိစ္စနဲ့ပတ်သက်ပြီးတော့မှာလူမှုကွန်ရက်ပေါ်မှာပြန့်နှံ့နေတဲ့ကိစ္စမောင်ရှူကဘလို့ပါဝင်ပတ်သက်နေတယ်ဆိုတဲ့အကြောင်းနောက်ပြီးတော့စတီတို့ဘလို့ပါဝင်ပတ်သက်နေတယ်ဆိုတော့ကြောင်းမင်းတို့ကိုယ်တိုင်ရှင်းမင်းတို့ရှုပ်ထားတဲ့ပြဿနာမင်းတို့ရှင်းကျွန်တော်ပြောပြပြီးသွားပြီပြဿနာဆိုတာလို့ဖြစ်ချင်တိုင်းဖြစ်လာတာမဟုတ်ဘူးပြဿနာဆိုတာပေါ်ချင်တိုင်းပေါ်လာတာမဟုတ်ဘူးပြဿနာကိုဖြစ်အောင်လုပ်တဲ့သူရှိတယ်ပြဿနာထဲမှာပါဝင်တဲ့သူရှိတယ်ပြဿနာကိုထိုင်ကြည့်နေတဲ့အဖွဲ့ရှိတယ်လို့သူတို့ကအဲ့မှာပြဿနာထိကက်ပလန်မှာဖြစ်သွားတဲ့ပြဿနာဆိုလို့ရှိရင် yeah ပြဿနာဖြစ်အောင်ဖန်တီးတဲ့အဖွဲ့ကဘောက်ဖြူဝါဒီကက်ဒီကောင်းနေပဲဒီပုဂ္ဂိုလ်တွေပဲပြီးတော့ပြဿနာထဲမှာပါဝင်နေတဲ့သူတွေကညီမညီကိုမောင်မအခုလက်ရှိအနေထားမှာသဘောပေါက်မှာနော်ပြီးလို့ရှိရင်နောက်တစ်ခုပြဿနာကိုထိုင်ကြည့်ပြည်သူလူကတော့ပြဿနာထိုင်ကြည့်ပါပဲဟိုသုံးသက်တတ်တဲ့ပြည်သူလူကိုလည်းပြဿနာတခုထိုင်ကြည့်နေပါပဲမသုံးသက်တတ်တဲ့ပြည်သူလူလူလည်းပြဿနာတခုထိုင်ကြည့်နေပါပဲတမင်တတ်တတ်ပြည်သူလူလူတို့ကအုံစားပေးထားတယ်တင်းကိုအမောင်လုံးပလိုက်အဲ့ဒီတော့ ticket plan မှာကျွန်တော် main point တစ်ချက်ပဲကျွန်တော်ထောက်ပြလိုက်စကားစားနေနဲ့ပတ်သက်တဲ့ ticket plan မှာလက်ရှိအနေနဲ့ ticket plan ကိုကျွန်တော်တို့ဒီပြည်သူဘတ်တော်သားတွေကဟိုအပွင့်လေဆုံးပြောရပဲဆိုလို့ရှိရင်ဖြတ်ချပလိုက်ဒီစာနဲ့စာနဲ့ရိတ်ခါလမ်းကြောင်းတွေအကုန်လုံးဖြတ်ချပလိုက်တောက်တဲ့အပိုင်းတွေအကုန်လုံးဖြတ်ချပလိုက်အဲ့လိုမျိုးဖြတ်ချတဲ့အရာကိုအဲ့ဒီ DGPA စာကစာနဲ့နှစ်ဖက်ချုံပေါင်းတဲ့အဖွဲ့ကရိတ်ခါလာဖို့စားစရာလာဖို့လေပြီးရင်အဲ့ဒီမှာအဲပြည်သူဘတ်တော်သားတိုက်လိုက်တဲ့အလောင်းတွေရှိမယ်အဲ့ဒီအလောင်းတွေသူတို့တွေကခိုးတဲ့သွားတယ်လာပြီးတော့ခိုးတဲ့ပြီးတယ်နော်အဲ့တော့ DGPA ဘာနှစ်ဖွဲ့ရှိတယ်ပြည်သူဘတ်တော်သားတွေကိုပေါင်းတဲ့ DKPA နဲ့ပြည်သူ့ဘက်တော်သားဘက်ကနေရဲရဲရင်ရင်မမမမနဲ့ရည်တည်ပြီးတဲ့ DKPA အဖွဲ့ရှိတယ်။စကားစနဲ့နှစ်ဖက်ချုံအဖွဲ့ရှိတယ်။ဒီကြားထဲမှာသုံးဖက်ချုံအဖွဲ့အထက်ရှိသေးတယ်။တိတ်ဒါလေးတွေကကျွန်တော်တို့တွေကဟိုကွက်ကွက်ပြပြနဲ့ပြီးအောင်လို့ဒါကျွန်တော်တို့ညီပါညီကိုမောင်နှမတွေကိုဒါပြောပြပေးလိုက်တာဖြစ်တယ်။အဲ့တော့ကျန်တဲ့ကိစ္စတွေကိုဆက်ဆက်ပြီးတော့မှတွေးပါ။အဲ့တော့ကရင်ပြည်နယ်မှာ KNU ရှိမယ် KNL ရှိမယ် DKPA ရှိမယ်နောက်ပြီးတော့မှကျွန်တော်PC အဖွဲ့တွေလည်းရှိမယ်အားလုံးရှိမယ်နောက် KDLA လည်းရှိမယ်အကောင်လုံးဘတ်အားလုံးကနော်ကိုကင်ပြည်နယ်ဖက်ဒရယ်ပြည်နယ်ပြည်ထောင်စုအတွက်ကိုညီညီညွတ်ညွတ်နဲ့တွားပြီးတော့မှတရားမျှတမှုညီညီညွတ်နဲ့ကျွန်တော်တို့ပေါ်ဆောင်ဖို့အတွက်လမ်းစဉ်ကိုတည်တည်ချာချာကျွန်တော်တို့တွားပါအဲ့လိုတွားနေတဲ့အချိန်မှာအဲ့လိုစကားစနဲ့နှစ်ပတ်ချုံကောင်းနေပြီးတော့ကျွန်တော်တို့နမယ်နဲ့တကွာဘိုင်နေနဲ့တကွာကျွန်တော်တို့ကတက်ပြီးမှရစကားစနဲ့နှစ်ဖက်ချုံလုံးနေတဲ့အဖွဲတွေနောက်ကရင်လူမျိုးအချင်းချင်းကိုနောက်ကျောကနေဓာတ်နဲ့ထိုးပေးတဲ့အဖွဲတွေကျွန်တော်တို့ကဂိမ်းဆိုပြီးတော့ကျွန်တော်တို့နာမည်နဲ့တက်အပ်နဲ့တကွာကျွန်တော်ပြောပြဖို့လိုတယ်ကရင်ပြည်နယ်မှာတော်လိုင်းရရက်စရာဘာကြောင့်မှမရှိဘူးကရင်ပြည်နယ်မှာဖဲထရက်ပြည်တော်စုပေါ်ဆောင်တဲ့အပိုင်းကဘာမှရက်စရာအကြောင်းမရှိဘူးဘယ်သူကတော့ဘလို့အကျင့်စရာရှိတယ်ဘယ်ပုဂ္ဂိုလ်ကတော့ဘလို့ရှိရဆိုတာကိုကျွန်တော်တို့တွေအားလုံးကချပြဖို့အတွက်လိုတာနောက်တချို့ကြတော့လေဒီပုဂ္ဂိုလ်ကငါမိတ်ဆွေဖြစ်နေလို့ဒီပုဂ္ဂိုလ်ကငါနဲ့အမျိုးတော်နေလို့ဒီပုဂ္ဂိုလ်ကငါနဲ့အရင်နီးဆုံးသောပုဂ္ဂိုလ်ဖြစ်နေလို့မရဘူးအသက်ပေးသွားလိုက်ရအသက်ပေးသွားရတဲ့ကလေးတွေကသူတို့ရဲ့မျက်နှာကိုပြန်ကြည့်တချို့တော့အသက်ပေးလိုက်တဲ့ကလေးတွေအမိတ်မပြန်ရသေးဘူးနော်အသက်ပေးလိုက်ရတဲ့ကလေးတွေအမိတ်မပြန်ရသေးဘူးသဘောပေါက်လားမသိဘူးကျွန်တော်တို့ကတိုက်ပွဲတိုက်တဲ့ဘက်မှာရက်တည်တယ်အာနာရှင်ကိုဖြုတ်ချတဲ့ဘက်မှာကျွန်တော်တို့ယက်တည်တယ်။အာနာရှင်ကိုတွန်းလှန်တဲ့ဘက်မှာယက်တည်တယ်။ပြီးရင်တကယ့်ကိုအနစ်နာခံပြီးတော့မှအရှိကနေလှုပ်ပေးနေတယ်၊တိုက်ပေးနေတယ်။နော်အာနာရှင်ကိုဖြုတ်ချပေးနေတယ်အဖွဲစည်းဘယ်အဖွဲစည်းမျိုးဆိုကျွန်တော်လက်ခတ်တယ်ဗျာ။နောက်ပြီးတော့ကျွန်တော်တို့ဟို
ကလေးတွေ PDF ကလေးတွေ PDF မှာလည်းလူကလေးလည်းရှိတယ်အများကြီးပဲပူပေါင်းကလေးတွေလည်းအများကြီးပဲရှိတယ်သူတို့တွေဘက်မှာကျွန်တော်ရက်တယ်အမှန်တရားပေါ်ပေါက်ဖို့ပြတ်တယ်အဲ့ဒါမျိုးတွေညာဆိုကျွန်တော်တို့အကုန်လုံးလုပ်ပြရနော်အဲ့ဒါအမှန်တရားပါပဲလို့ကျွန်တော်ခြားခြားချက်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူ့ဘက်တော်သားတွေခင်ဗျားတို့လာပြီးတော့မှ comment တွေလာမှန်းအရန်အဆက်ကွဲမှန်းနော်ဘာဖြစ်လဲဆိုတော့ကျွန်တော်ပြည်သူ့ဘက်တော်သားတွေကနောက်ပိုင်းမှာဘိုင်နိုင်နဲ့လာဘိုင်နိုင်နဲ့ခင်ဗျားတို့စော်နော်ဒီပုံကောဒီညမှာကိုလိုကန်နာလောက်နေတယ်ဘလို့ကိုလိုကန်နာလောက်တာလဲဘယ်အချက်လက်ကိုကိုလိုကန်နာလောက်တာလဲဒါပဲအဲ့တော့သက်ဆိုင်ရာအဖွဲ့အစည်းအတီးတီးကအဲ့ဒီလူကြီးကိုခေါ်စစ်လိုက်နော်ခေါ်စစ်လိုက်ရုံပဲရှင်းရှင်းပဲဟဲ့ကျွန်တော်ပြောပြီးပြီလေကျွန်တော်ပြောပြီးပြီလေခင်ဗျားတို့အရန်တိကျင်နေတဲ့ကိစ္စကိုမောက်ချူကခေါ်စစ်လိုက်စတီးခေါ်စစ်လိုက်အပြေပေါ်လိုက်မယ်ဒီအပိုင်းတော့ပဲကျွန်တော်ပြောပိုင်권ရှိတယ်။ကျန်တဲ့အပိုင်းကျွန်တော်ဘာမှပြောပိုင်권မရှိဘူး။ဒါမှမဟုတ်တော့နော်။ကျွန်တော်မောင်ရှူဝါကျွန်တော်ဘာဖြစ်လို့မမေးကြတာလဲ။စတိရတော့ဘာဖြစ်လို့မမေးကြတာလဲ။ DKBA ကစကားစဒလန်နှစ်ဖက်ချော်မောင်ရှူဝါနဲ့စတိတို့ကြတော့ခင်ဗျားတို့ဘာဖြစ်လို့ဝိုင်းဖုံးတာလဲ။အဲ့ဒါကိုရှင်းအဲ့ဒါအောင်ရှင်းအဲ့ဒါကြတော့ခင်ဗျားတို့ကမမေးကြဘူးဘာဖြစ်လို့လဲခင်ဗျားတို့မောင်ချူဝမ်းနဲ့ခင်ဗျားတို့ကအမျိုးတွေတော်နေလို့လားစတီးတို့နဲ့ခင်ဗျားတို့ကအမျိုးတွေတော်နေလို့ခင်ဗျားတို့မိတ်ဆွေတွေဖြစ်တာလို့တွန်လိုင်းကြီးမှာခင်ဗျားတို့မရောဘူးတော့စကားစာကိုတီးကက်ပလဲစခန်းမှာတီးကက်ပလဲစခန်းမှာစကားစာကိုရိတ်ခါပို့ပေးနေတာရှုကစတီးတို့တကယ်တိုက်နေတဲ့အခွဲတွေကိုနောက်ကျတော့ဓာတ်နဲ့ထိုးတာဒီအောင်နေလက်ပူးလက်ချက်လည်းမိလာကောခင်ဗျားတို့တွေကနောက်ွယ်ကနေပြီးတော့မှချင်းချောက်မှုတွေသာလုပ်တယ်ဘယ်ရမလဲအဲ့ဒါဆိုရင်သဘောပေါက်ခင်ဗျားတို့မရှင်းမရှင်းဖြစ်နေတဲ့နောက်ဆုံးသောဗီဒီယိုလေးရဲ့အဖြစ်ကဒီ live မှာဆက်ဆက်မှုရှိလေသဘောပေါက်လားသဘောပေါက်တယ်နော်ကရင်ပြည်နယ်မှာအသက်ကြီးတဲ့လူတွေကိုအဖိုးအဖိုးလို့ပဲခေါ်တယ်။အဲ့ဒါဆိုရင်သဘောပေါက်။ကျင်းပြည်နယ်မှာအသက်ကြီးတဲ့ပုံကိုယ်တွေအားလုံးကိုအဖိုးအဖိုးလို့ပဲခေါ်တယ်။သဘောပေါက်တယ်နော်။အဲ့ဒါဆိုရင်ခင်ဗျားတို့ဆက်ဆက်ပြီးစဉ်းစားတော့။ Okay တော့။သဘောပေါက်တယ်နော်။အခါကြလို့ရှိရင်အမှန်တရားနေရာအရင်မယူဘူး။လက်တလုံးကြားလိမ့်လဲလဲပြောင်းမှုတွေကနေရယူသွားတာဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကြီးမဆိုင်ဘူးဘာဖြစ်လဲတလားအမှန်တရားလုပ်တဲ့လူကအမှန်တရားတိုင်းသူ့အနေနဲ့သူအချိန်တိုင်းပေါ်လာလိမ့်မယ်ကျွန်တော်တို့ကစကားစာစကံသိမ့်နေတဲ့အရာကကျွန်တော်တို့ရဲ့အဓိကတက်ကအဓိကခိုးအဓိကပြင့်မယ်ဘယ်ရမလို့ပြဿနာရှိတာတော့အမှန်ဘယ်ကိစ္စမလို့ပြဿနာတော့ရှိဒါပေမဲ့အဲ့ဒီပြဿနာရှိတဲ့အခါမှာမျိုးတူစုပြဿနာဖြစ်အောင်ဘယ်သူတွေကနောက်အကွဲရာကနေလုံနေတာလေ။ကွဲရာမှာဘသူတွေပါဝင်ပတ်သက်နေတယ်။ဒီတိကက်ပလဲကိစ္စတိကက်ပလဲတိုက်ပွဲကိုတိုက်နေရင်းနဲ့ဖြစ်သွားတဲ့ပြဿနာတွေဆိုလို့ရှိရင်ကွဲရာမှာဘသူတွေပါဝင်နေတယ်လဲ။ဘယ်ပုံကိုယ်တွေပါဝင်နေတယ်လဲ။ဒီရာတွေကိုကျွန်တော်တို့ရာဆုံးပြန်လိုက်ပြလိုက်။ Okay တော့။သဘောပေါက်တယ်နော်။အားဆိုလို့ရှိရင်ခင်ဗျားတို့ DKP မှာရှိနေတဲ့မောင်ရှူဝါနဲ့စတီးလို့တွားမေး။သစ္စာဖောက်တယ်။နောက်ကျတော့ဓာတ်နဲ့ထိုးလိုက်ကြည့်လိုက်။နော်နှစ်ဖက်ချုံနေသူတို့သွားမေးသူတို့မင်းခင်ဗျားတို့သိကျင်တဲ့အဖြေတွေထွက်လာတယ်သူတို့ထွက်မရှင်းဘူးသူတို့ထွက်မရှင်းလို့ခင်ဗျားတို့ online မှာသူတို့ဖြစ်နေသူတို့ကိုယ်တိုင်ထွက်ရှင်းခင်ဗျားတို့အမြင်နေပူရှင်းသွားလိမ့်သဘောပေါက်လားသူတို့ထွက်ရှင်း ticket play ကိစ္စမှာဖြစ်ပြတ်သွားတဲ့ကိစ္စတွေအားလုံးเนาะခင်ဗျားတို့အဖြေရှင်းသွားလိမ့်သဘောပေါက်တယ်เนาะနားလည်တယ်เนาะအဲ့ဒါအမှန်တရားပဲအမှန်တရားခင်ဗျားတို့ကြားချင်းအချိန်တော့ပေးရတယ်ဘာဖြစ်လို့လဲဆိုတော့အမှန်တရားတစ်ခုပေါ်ထွက်ဖို့ဆိုတာမြေပြင်တိဆင်းရဲမြေပြင်တိစစ်ချက်ယူရမြေပြင်တိလေးလာရမြေပြင်တိတုံးတက်ရပြင်ဖတ်ပေါင်းဆုံးနာအကုန်ပြန်ဆွံ့ရပြင်အဲ့ဒီထဲမှာမှပြန်စစ်ချက်ရေစစ်လို့ပဲရေတန့်တစ်ခုရဖို့အတွက်ကျွန်တော်တို့ပြန်စစ်ယူရတယ်အဲ့ဒီမှာအဓိက main point ကြားတယ်အမိုက်ကဘာလဲစကားစစကန်းသိမ်းတဲ့နေရာမှာအမိုက်လာလို့တာဘယ်ကောင်းနေလဲဘယ်အဖွဲတွေ
ဆာကဆာရဲ့စခန်းတွေကိုဖြိုချနေတဲ့အခါမှာအမိုက်လိုမျိုးလာပြီးနှောက်ရတာဘယ်အဖွဲစည်းတယ်လဲဘယ်သူတွေလဲပြီးလို့ရှိရင်နောက်ကျောဓာတ်နဲ့လာထိုးတာဘယ်သူတွေလဲနှစ်ပတ်ချုံနေရဘယ်သူတွေလဲသုံးပတ်ချုံနေရဘယ်သူတွေလဲဒီအရာတွေအားလုံးပြန်ပြီးခွဲထုတ်ရတယ်အဲ့ဒီအရာတော့မှတကယ်ဗိုင်းလေးနဲ့တက်ပြီးပြောရမယ်ဒီပေါ်လာအဲ့ဒါကြောင့်တိကက်ပလဲကိစ္စနဲ့ပတ်သက်ပြီးအခု online မှာတက်နေတဲ့ကိစ္စကြီးနဲ့ပတ်သက်ပြီးမောင်ရှူဝါနဲ့စတီးဟူတာခေါ်ဆက်လိုက်အဖြစ်အကုန်ပေါ့သူတို့ဘာလုပ်ထားသလဲသူတို့ဘလို့ချင်းချောက်ထားသလဲသူတို့စကားစားတွေကိုဘလုံမျိုးချောက်ဖို့လုပ်ထားသလဲစကားစားတွေနဲ့တိကက်ပလဲမှာရှိနေတဲ့စကားစားတွေရဲ့အလောင်းတွေကိုဘယ်လမ်းကြောင်းနဲ့ဘလို့တဲလဲသူတို့အကုန်သိမသိချင်းရောင်ဆောင်နေတာယူချင်းရောင်ဆောင်နေတာအဲ့လိုယူချင်းရောင်ဆောင်နေတဲ့လူတွေကပြောပြရတာအယံခတ်တယ်အဲ့လိုယူချင်းရောင်ဆောင်နေတဲ့လူတွေကရှင်းပြရတာအရန်ခတ်ဒါပေမဲ့မရတော့ဘူးပြောရမှာပဲဘာပြောလို့လဲအဲ့ဒါကြောင့်ကျွန်တော်ပြောပြပဲကိုယ်ကလေးတွေနော်အဲကိုယ်ကလေးတွေဆိုတာပြည်သူပြည်သားတွေပြည်သူလူထုကမွေးထုတ်ထားတဲ့ပြည်သူဘက်တော်သားများပြည်သူလူထုကမွေးထုတ်ထားတဲ့တော်လှန်ရေးသမားများပြည်သူလူထုကကြိုးမွေးပြည်သူစောင့်ရှောက်ထားတဲ့ညီကိုတွေမောင်နှမတွေများစစ်တခုတိုက်တော့မယ်ဆိုလို့ရှိရင်ဘာရွေချက်နဲ့တိုက်မှာလဲဘလို့ရွေချက်နဲ့တိုက်ကြမှာလဲအဲ့ဒါကိုအရင်ဆုံးစုံစမ်းပါအရင်ဆုံးစစ်ကိုဘကစုံစမ်းပြီးတော့မှတိုက်ပါเนาะတို့ရဲ့အကျိုးအကျိုးစည်းဝါကိုကာကွယ်ဖို့အတွက်တိုက်မယ်ဆိုရင်လုံးဝတော့မတိုက်နဲ့ဂျားညက်သွားလိမ့်ကျွန်တော်တို့တို့ရဲ့အကျိုးစည်းဝါကိုကာကွယ်ဖို့အတွက်ဆက်လာတိုက်တာအမှန်တရားပေါ်ပါဖို့အတွက်အာဏာရှင်ကိုတော်လှန်မှုအတွက်ကျွန်တော်တို့တွေကတိုက်တာအိုးပေါင်းစားပေါင်းကြံဆိုတာလက်ခံတယ်ဒါပေမဲ့ဘယ်သူကပေါင်းစားပေါင်းကြံလုပ်တာလဲဘယ်အဖွဲ့အစည်းကပေါင်းစားပေါင်းကြံလုပ်တာလဲဒါအဖွဲ့အစည်းတဲ့ဒါကျွန်တော်တို့တော်တော်များများတနိုင်ငံလုံးမှာအဲ့လိုမျိုးလေးတွေရှိတယ်ကရင်ပြည်နယ်တစ်ခုတည်းမဟုတ်ဘူးတနိုင်ငံလုံးမှာရှိတယ်တို့ကြနေကရင်ပြည်နယ်တစ်ခုတည်းရှိတယ်လို့ထင်သွားမှာဆိုလို့တနိုင်ငံလုံးမှာရှိတယ်တနိုင်ငံလုံးမှာရှိတယ်ဒါပေမဲ့အဲ့ဒါလေးတွေကိုဒီတို့ဤတို့ဒီလိုအီလိုအဲ့ဒါလေးတွေကိုကျွန်တော်တို့တွေကကွဲကွဲပြားပြားကျွန်တော်တို့ကရှင်းပြတတ်ဖို့အတွက်လိုအပ်တယ်။သုံးသက်တတ်ဖို့အတွက်လိုအပ်တယ်။နော်။အဲ့ဒါလေးတွေကိုကျွန်တော်တို့ရှင်းပြတတ်ဖို့သုံးသက်တတ်ဖို့သူတို့တွေကပြီးကရင်ပြည်သူလူထုရဲ့ချားပါလဲနားမလဲပါရိုက်လုပ်တယ်။ဒီမောင်ရွှေဝါတို့စက်တီတို့ဆိုတာပြည်သူကရင်ပြည်သူလူထုရဲ့ချားထဲမှာလဲသူနားမလဲပါရိုက်လုပ်ထားတယ်။ပြည်သူဘက်တော်တခြားချားကြီးထဲမှာလဲနားမလဲပါရိုက်လုပ်ထားတယ်။တော်လိုင်းဘတ်တော်သူဘတ်တော်သားတွေရဲ့ခြားထဲမှာလဲသူတို့တွေဒီနားမလဲပါရလောက်တာ PDF တွေအာနာရှင်တွေမဟုတ်ပါဘူးရန်ပိုင်ဆိုတဲ့အကောက်ပါရှင် PDF တွေအာနာရှင်မဟုတ်ဘူး PDF တွေဒီပြီးဆက်သူ PDF တွေရဲ့လောရက်တွေကိုမင်းတို့တွေးချင်တယ်ဆိုရင်မြေပြင်ဆင်းလာခဲ့ PDF တွေရဲ့ရှင်တန်ချင်းနဲ့ PDF တွေရဲ့ပြည်သူဆက်ဆံရေးတွေကိုမင်းတို့မြင်ချင်တယ်ဆိုမြေပြင်ဆင်းလာခဲ့တဘောပေါက်လားတဘောပေါက်လားတဘောပေါက်လားမင်းတို့ပြောပြီးသားပြီးအခုတိကက်ပလဲကိစ္စကိုရှင်းတယ်မင်းတို့သိကျင်တိကက်ပလဲကိုလာခဲ့မင်းတို့မလာရဲဘူးဘာဖြစ်လို့မလာရဲလဲမင်းတို့ထမိန်ဝတ်ထားလို့ရှင်းရှင်းမဲ့မင်းတို့တတ်တိမရှိလို့လေဘောကပဲဟောင်ခြင်းကြတာလေဘောကပဲမင်းတို့ပြောခြင်းကြတာဟုတ်တယ်ဟုတ်လေဘောမှာမင်းတို့တိုက်ဆောင်နေရရင်ခြေနဲ့နေရောမြေပြင်ဆင်းလာဖို့ကြတော့မင်းတို့တွန်းဆုံတွန်းဆုံမြေပြင်မှာအမှန်တရားကဒီလိုရှိတဲ့အကြောင်းရအချက်လက်တွေကိုမင်းတို့ပေါ်ထုတ်ဖို့တက်ဆိုမင်းတို့တွေးဆောက်တွေးဆောက်ဟမ်တဘောပေါက်တယ်အဲ့တော့ကျွန်တော်တို့ကတစ်ခုခုကိုပြောတဲ့အခါမှာဘယ်သူကဘယ်ပုဂ္ဂိုလ်ကဘယ်အပိုင်းမှာဘာတွေကိုဘလို့လှုပ်ဆောင်နေဆိုတာကိုကျွန်တော်တို့ပြောရတယ်ဘယ်နေရာမှာဖြစ်ပျက်သွားတာလဲဘယ်သူတွေပါဝင်တယ်ဘလို့ဆက်ဆက်မှုတွေရှိတယ်လေဒါတွေကိုသုံးသပ်ရဒီအဲ့ဒီအချက်လက်တွေကိုဆွဲထုတ်ရပြီးတော့မှအားလုံးကဒီအရာကဒီလိုရှိပါတယ်ဒီအရာကဒီလိုရှိပါတယ်ဆိုတော့ပြန်ပြီးတော့မှချပြရသဘောပေါက်တယ်နော်ထီကက်ပလဲကိစ္စကိုပြောနေတယ်ခေါင်းစဉ်အောက်ကနေဆွေးနွေးရန်ပိုင်ဆိုတဲ့အကောက်ပါရှင်ထီကက်ပလဲကိစ္စကိုပြောနေတယ်ကောင်းတဲ့အောက်ကနေဆွေးနွေးသဘောပေါက်တယ်နော်ဗမာစကားနဲ့ရှင်းပြတယ်ဗမာစကားကိုဗမာစကားကိုနားလည်အောင်ပြန်ကြိုးစား
ဗမာစကားနဲ့ရှင်းပြနေတဲ့အရာကိုဗမာလိုနားလည်အောင်ပြန်ကြိုးစားကျွန်တော်ယူရီးယားလို့ပြောနေတာမဟုတ်ဘူးကရင်လို့ပြောနေတာမဟုတ်ဘူးဟွန်းတိုင်းသားတွေတနေ့တိုင်းသားတွေစကားနဲ့ပြောနေရမဟုတ်ဘူးဗမာညီကိုမောင်နှမတွေတော်တော်များများနားလည်လို့ရမယ်ဗမာစကားရှင်းပြနေတာအဲ့ဒါကိုနားလည်အောင်ကြိုးစားကျွန်တော်မိကိုမမေးနဲ့တိကက်ပလဲကိစ္စနဲ့ပတ်သက်ပြီးပြောနေတာတိကက်ပလဲခေါင်းဆက်အောက်ကနေဝင်ခဲ့ခင်ဗျားတို့ဘူရှေဝါကိုပြောပြီးဆိုရင်ခင်ဗျားတို့တင်းလာဖုံးဘူးစတီးကိုအကြောင်းပြောပြီးဆိုခင်ဗျားတို့တင်းလာဖုံးဘူးခင်ဗျားတို့ရပထွေးအကြောင်းစကားဆောင်ကူညီနေတာပထွေးအကြောင်းပြောပြီးဆိုခင်ဗျားတို့တင်းလာဖုံးဘူးသဘောပေါက်လားစံကစံခင်ဗျားတို့ရဲ့ပထွေးချွေဝါအကြောင်းပြောပြီးဆိုခင်ဗျားတို့သတင်းလာပါအောင်လို့ခင်ဗျားတို့ရဲ့ပထွေးစံကစံနဲ့နှစ်ဖက်ချွန်နော်စတီးအကြောင်းပြောရင်ခင်ဗျားတို့သတင်းလာပါအောင်သဘောပေါက်လားဒီကောင်နားမလဲဘူးခေါင်းစဉ်လည်းနားမလဲဘူးသမင်တသက်ကိုလမ်းကြောင်းလာလွဲနေတယ်သမင်တသက်ကိုလမ်းကြောင်းလွဲတဲ့ဖြစ်တဲ့အတွက်ကြောင့်မင်းတို့ညိုးတူရစုကိုသွားတူရသွားစုသွားရံပိုင်ဆိုတဲ့ကောင်မင်းတို့တူရသွားစုသွားကရင်ပြည်နယ်မှာတိကက်ပလဲစခန်းအကြောင်းပြောနေတယ်လက်ရှိဖြစ်နေတာကိုသိချင်းတိကက်ပလဲစခန်းကိုမင်းလာခဲ့လေလာခဲ့လက်ရှိဖြစ်နေတဲ့တီကက်ပလဲမှာရှိနေတဲ့စခန်းအကြောင်းသိချင်းမင်းလာခဲ့လမ်းသိမရှိပြည်သူလူထုထုတ်ပေးမယ်လာခဲ့လမ်းသိမရှိပြည်သူလူထုထုတ်ပေးမယ်လာခဲ့ဟမ်မင်းတို့အဲ့လိုမျိုးပြောလိုက်မင်းတို့မလာရဲဘူးငါပြောနေတာဒီမိနစ်ပြောနေတာတီကက်ပလဲစခန်းအကြောင်းပြောနေတာလीတိကက်ပလဲစကန်းအကြောင်းပြောနေတဲ့ခေါင်းစဉ်အောက်မှာဟိုအကြောင်းလာမေးလိုက်ဒီအကြောင်းလာမေးလိုက်ဟဲ့အောင်တရက်တီအကြောင်းပြောနေတာတရက်တီအကြောင်းပြောနေတာပိန်နေတီအကြောင်းလာမမင်းနဲ့တရက်တီအကြောင်းပြောနေတာမင်းကတီအကြောင်းလာမမင်းနဲ့တရက်တီအကြောင်းပြောနေတာနော်စပြစ်တီအကြောင်းလာမမင်းနဲ့စာမတင်ခဲ့ဘူးလားစာမတက်ခဲ့ဘူးလားအဲ့လားကြောင့်မင်းအောင်လိုင်းကိုတိုင်ကမင်းတို့ပြောတာအာသုံးလုံးပြန်တင်ပါလို့ပြောတဘောပေါက်တယ်နော်တရတိအကြောင်းပြောရင်တရတိအကြောင်းပြောတရတိရဲ့အသုံးဝင်ပုံအကြောင်းပြောရတယ်တဘောပေါက်တယ်နော်တိကက်ပလဲစကန်းအကြောင်းပြောနေတာတိကက်ပလဲစကန်းနဲ့ပတ်သက်တဲ့ဟာပြောနေတယ်အရာအာသုံးလုံးပြန်တင်မင်းအောင်လိုင်းကိုယ်တိုင်ပြောထားပြီးသားမင်းတို့အာသုံးလုံးပြန်တင်ခိုင်းရမယ်တဲ့အာသုံးလုံးပြန်တင်ခွဲမိနေသွားညံမမီဝင်းမလာနဲ့ချောင်းဘူးညံမမီမဆွေးနေနဲ့တနေရာထဲမှာပြည့်ပြည့်တဲ့ပြဿနာကိုတိတိကျကျနဲ့တိတိကျကျနဲ့သုံးသပ်တတ်လို့ရှိရင်အဲ့ဒီပြဿနာတနိုင်ငံလုံးမှာရှိနေတဲ့တော်လိုင်းအဖွဲ့စည်းအားလုံးတို့အကျိုးပြုအဲ့ဒါလိုဝဲချက်ပဲအဲ့ဒါလိုဝဲချက်ပဲ theory တစ်ခုကိုတနေရာထဲမှာရသွားပြီ soft တစ်ခုဖြည့်ရှင်းခြင်းတစ်ခုကိုအဲ့ဒီတနေရာထဲမှာကျွန်တော်တို့တိတိကျကျရသွားရင်တနိုင်ငံလုံးမှာအဲ့လိုမျိုးပုံစံကျွန်တော်တို့သတိထားလို့ရသွားပြီသဘောပေါက်လားတနိုင်ငံလုံးမှာရှိနေတဲ့ကျွန်တော်တို့ဒီတလာရအဖွဲ့အစည်းတွေအကောလုံးကလည်းသတိထားလို့ရပါတယ်ကျွန်တော်ပြောပြီးသားပဲနောက်ကျောက်ဓာတ်နဲ့ထူတာကရင်ပြည်နယ်တခုတည်းမဟုတ်ဘူးလို့တနိုင်ငံလုံးမှာရှိတယ်နှစ်ပတ်ချုံတွေတနိုင်ငံလုံးမှာရှိတယ်ပူသက်တွေတနိုင်ငံလုံးမှာရှိတယ်ကျွန်တော်ပြောပြီးသားပြီကျွန်တော်ရှင်းပြပြီးသားပြီနော်အဲ့ဓာတွေကအဲ့လိုမျိုးအရာတွေကအဖွဲ့အစည်းမှာရှိနေတဲ့အရာတွေပါကုလုကလန်နေကုလုကလန်နေကုလုကလန်နေအကောလုံးဖြစ်ကောင်းနော်เออဟုတ်တယ်ပောက်ပါတယ်ဗျာကျွန်တော်လဲဒီအပြင်ဖုန်းကြီးဝင်มาရတော့ဟုတ်ကျွန်တော်လဲဒီပွဲတွေပြင်ဖုန်းကြီးဝင်มาရတော့เนาะဒီပွဲဖုန်းကြီးဝင်มาရတော့မယ်အဲ့ဒါမျိုးအဲ့တော့ခိုင်အောင်ရှင်မြန်မာတွေကိုကျွန်တော်ပြောပြခြင်းတယ်ဘန်ကောက်ကလူတွေရှိတယ်เนาะတိကက်ပလဲမပူနဲ့ဟ
ခင်ဗျားတို့တည်င်းအမှန်နေသိကျင်တယ်ဆိုလို့ရှိရင်ထိုင်းနိုင်ငံမှာရှိနေတဲ့ဘန်ကောက်ကလူတွေထိုင်းရောက်ရှိမြို့မာတွေရှိတယ်အဲ့ဒါကတပန်းသားသူတို့တွေဒီအကြောင်းအကြောင်းကြောင့် online မသုံးသေးတာသူတို့တွေဒီအကြောင်းအကြောင်းကြောင့် Facebook နဲ့ TikTok ကိုမသုံးသေးတာသုံးလို့လည်းမရသေးတဲ့အနေအထားတစ်ခုအထိဖြစ်ပျက်နေတဲ့အတွက်ကြောင့်တကယ်တကယ်သိကျင်သူတို့ထွက်ရှင်းလာလိမ့်မယ်သူတို့ပြောပြလာလိမ့်မယ်ဒါဘောပေါက်တယ်နော်ထိုင်းရောက်ရှိမြို့မာတွေမပူနဲ့အဲ့ဒီကိစ္စအရှူအရှူဖြစ်ပျက်နေတဲ့ကိစ္စတွေမပူနဲ့ဘာကြောင့်လဲဆိုတော့အဲ့ဒီမှာထိုင်းရောက်ရွှေမြန်မာတွေပို့တိုင်းအဲ့ဒီမှာပါဝင်ဆင်နွှဲပေးနေတဲ့အတွက်ကြောင့်ဖြစ်တယ်။ဥဆောင်ပေးနေတဲ့အတွက်ကြောင့်ဖြစ်တယ်။အဲ့တော့အချိန်ကာလတစ်ခုထိကိုတိခံပေး။နော်တိခံပေး။သူတို့ထွက်လာတဲ့အခါကြလို့ရှိရင်သူတို့ TikTok သုံးလိမ့်မယ်သူတို့ Facebook သုံးလိမ့်မယ်။အဲ့ဒီအချိန်ကြလို့ချင်းသူတို့မြင်ချင်ရမယ်။အမှန်တရားတွေအဲ့ဒီမှာအများကြီးပါလာ။အမှန်တရားတွေအဲ့ဒီမှာအများကြီးထွက်လာတယ်သဘောပေါက်လားမသိဘူးเนาะသဘောပေါက်လားမသိဘူးအဲ့ဒါမျိုးအဲ့တော့ကျွန်တော်တို့ကတော်လိုင်းကြီးမှာလူပုဂ္ဂိုလ်တယောက်ရဲ့နာမည်နောက်ကိုလိုက်လို့မရဘူးဟင်เนาะပုဂ္ဂိုလ်တယောက်နာမည်ကြီးဖို့အတွက်ကျွန်တော်တို့တွေကတော်လိုင်းကြီးလုပ်နေတာကြီးလည်းမဟုတ်ပါဘူးအဖွဲ့အစည်းတစ်ခုကောင်းစားရအတွက်လည်းတော်လိုင်းကြီးလုပ်နေတာမဟုတ်ပါဘူးเนาะတတိဒါတော်လိုင်းကြီးလုပ်ရင်တော်လိုင်းကြီးနောက်ပဲလားပြန်အမှန်တရားနောက်ကိုလိုက်ပြန်အခုဒီချိန်မှာမြေပြင်မှာစကန်းသိတိုက်ပွဲတွေဖြစ်ပျက်နေတာဖြစ်တဲ့အတွက်ကြောင့်မြေပြင်မှာတကယ်တိုက်နေတဲ့လူတွေရဲ့စကားကိုနားထောင်သူတို့ရဲ့ပြောစကားကိုနားထောင်တီကက်ပလဲမှာဖြစ်ပျက်တဲ့ပြဿနာဆိုရင်တီကက်ပလဲမှာဖြစ်နေပျက်တဲ့တီကက်ပလဲမှာရှိနေတဲ့လူတွေကိုမေးဖို့လိုအပ်တယ်တီကက်ပလဲမှာပါဝင်နေတဲ့လူတွေကိုမေးဖို့အတွက်လိုအပ်တယ်သူတို့ကိုတိုက်ရိုက်မေးဖို့အတွက်လိုအပ်တယ်အဲ့ဒါမမီးပဲနဲ့ပေါက်ကက်ရှိစားဟိုလူတွေရှောင်ပေးလိုက်ဒီလူတွေရှောင်ပေးလိုက်ဟိုလူတွေရှောင်ပေးလိုက်ပေါက်ကက်ရှိစားရှောင်ပြီးတော့ဘာတွေဖြစ်ကုန်လဲသတင်းတွေကအမှန်တရားပျောက်သွားပြောမှာကားကုန်ရောအကုန်လုံးတော့ပါနော်အဲအဲ့ဒါမျိုးအဲ့တော့ဘသူက main point ကြတယ်ဘသူကဘယ်အချက်လက်ကြတယ်ဒေါ်နင်းဆိုတဲ့အကောင့်ပါချင်းကျွန်တော်ကြောလိုက်မယ်ဒေါ်နင်းတီကက်ပလဲကိစ္စနဲ့ပတ်သက်ပြီးခင်ဗျားသိကြလို့ရှိရင်မောင်ရှူသွားတွေ့ဘူစတိစတိကိုသွားတွေ့အဲ့ဒါဆိုခင်ဗျားအမြင်ရှင်းသွားမယ်ဒေါ်နင်းဆိုတဲ့အကောက်ပဲရှင်းတခါတည်းကျွန်တော်ပြောမယ်နော်တခါတည်းဘိုင်းလေးနဲ့တက်ပြီးကျွန်တော်ဖြည့်ရှင်းပေးလိုက်မယ်နော်တီကက်ပလဲကိစ္စနဲ့ပတ်သက်ပြီးခင်ဗျားသိကျင်တယ်ဆိုလို့ရှင် DKPA ကစကားစာကိုကူညီပေးနေတဲ့မောင်ရှူသွားမေးစတိကိုသွားမေးဒေါ်နင်းဒေါ်နင်းကမောင်ရှူနဲ့စတိကိုကိုယောက်ကြားလို့မဖုံးကွယ်ထားနဲ့ကိုလင်ကောင်းသားကောင်းလို့မဖုံးကွယ်ထားနဲ့ကိုကောင်းကြီးကဒလန်နေသဘောပေါက်တယ်နော်ဒေါ်နင်းဆိုတဲ့အကောက်ပိုင်းချင်းတခါတည်းပြောမယ်နော်မောင်ရွှေနဲ့စတီးနဲ့ကိုခမည်းရဲ့လင်ကောင်းသားကောင်းလို့ခမည်းဖုံးကွယ်ဖို့မကြိုးစားဘူးတီကက်ပလဲမှာရှိနေတဲ့တီကက်ပလဲမှာရှိနေတဲ့စစ်ခွေးတွေကိုရိတ်ခါပို့ပေးနေတဲ့လူတွေဖြစ်တယ်စစ်ခွေးအလောင်းတွေကိုတည်ပေးနေတဲ့လူတွေဖြစ်တယ်အဲ့ဒါဆိုခမည်းသဘောပေါက်အဲ့တော့ဒေါ်နင်းဆိုတဲ့အကောက်ပိုင်းရှင်နော်ဒေါ်နင်းဆိုတဲ့အကောက်ပိုင်းရှင်မောင်ရွှေကိုခမည်းသွားမေးခင်ဗျာစတိကိုသွားမေးသဘောပေါက်တယ်နော်သဘောပေါက်တယ်နော်ခင်ဗျာကျွန်တော်ဘာပြောလိုက်တယ်ဆိုတော့ခင်ဗျာနားလည်ပြီနော်တီကက်ပလဲကိစ္စနဲ့ပတ်သက်ပြီးတော့မှကျွန်တော်ဒီဘယ်ပုဂ္ဂိုလ်နာမည်မှမတက်ဘူးတက်ချင်တာကတက်ပြီးပြောတာဘိုင်းနေတက်ပြီးပြောတာမောင်ရွှေဝါနာမည်တက်ပြီးပြောတယ်စတိเจ้าနာမည်တက်ပြီးပြောတယ်ဒါပဲဒီအောင်တေးကနောက်ွယ်လက်မဲတွေဖြစ်တယ်အဲ့ဒီနောက်ွယ်လက်မဲတွေရဲ့နာမည်ကိုကျွန်တော်တို့ကတက်ပြီးပြောပြတာဖြစ်တယ်သဘောပေါက်တယ်နော်သဘောပေါက်တယ်နော်ဘယ်ကိစ္စမဆိုနောက်ွယ်မှာကျိုးကင်တဲ့လူတွေရှိတယ်နောက်ွယ်မှာကျိုးကင်ထားပြီးတော့မှလူတိုးပုံချော်ဒီလိုဆွဲတဲ့လူတွေရှိတယ်အဲ့ဒီလူတွေကိုခင်ဗျားတို့သွားမေးအဲ့ဒါတွေကစုအဓိကတွေအဲ့ဒါ main point အဲ့ဒါအဓိကအချက်အလက် point တစ်ခုပဲခင်ဗျားတို့မရှင်းမရှင်းဖြစ်နေတဲ့ကိစ္စတွေအားလုံးကသူတို့နဲ့တွေ့ရင်ခင်ဗျားတို့ရှင်းသွားလိမ့်မယ်အဲ့ဒါကြောင့် ticket play ကိစ္စနဲ့ပတ်သက်ပြီးဒီကျွန်တော်တို့မောင်ရွှေ DKPA မောင်ရွှေဖွဲ့ရှင်းတိကက်ပလဲကိစ္စနဲ့ပတ်သက်ပြီးတော့မှစတီးတို့ဖွဲ့ရှင်းခင်ဗျားတို့စကားစတွေကိုရိတ်ခါခိုးပို့ထားတဲ့ကိစ္စတွေစကားစအလောင်းတွေကိုခိုးတည်ထားတဲ့ကိစ္စတွေကျွန်တော်တို့စီမံမှတ်တမ်းနဲ့အကုန်ရှိပြီးသားတတ်သိနေတကွာအကုန်ရှိပြီးသားတော့ပေါ့တယ်နော်တတ်သိနေတကွာအကုန်ရှိပြီးသားအမှန်တရားကထားရင်ခင်ဗျားတို့နောက်ဆုတ်သွားရမယ်အမှန်တရားထားပြောလိုက်ခင်ဗျားတို့နောက်ဆုံးတော့ရအမှန်တရားကိုခင်ဗျားတို့ပိတ်လို့မရ
เนาะทำไมเปล่าเลยเนาะไอ้รอကျွန်တော်တို့ဒီကိစ္စတွေပြီးသွားနေတာဘက်မှာတနိုင်ငံလုံးမှာရှိနေတဲ့တော်လိုင်းပတ်တော်သူပတ်တော်သားတွေအထူးသတိထားမယ်အချက်ဒီပြဿနာတွေဒီလိုမျိုးပြဿနာတွေညောင်ရီကိစ္စတွေ ticket plan ကိစ္စတွေ corporate ကိစ္စတွေတောင်ပိုင်းတိုင်းကိစ္စတွေပြီးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့တနိုင်ငံလုံးဘာပညာရသလဲဆိုနှစ်ဖက်ခြုံနေသုံးဖက်ခြုံနေကိုသတိထားနှစ်ဖက်ခြုံနေသုံးဖက်ခြုံနေကိုသတိထားနော်အချင်းချင်းနောက်ကျောင်းဓာတ်နဲ့ကတ်တိုးလေးထိုးတဲ့လူတွေသတိထားတော်လိုင်းအင်းနဲ့တိုက်ခတ်ရေးနဲ့ပတ်သက်ပြီးပြဿနာဖြစ်လာလို့ရှင်ဒီပုဂ္ဂိုလ်ကငါ့ရဲ့အရင်နီးဆုံးသောမိတ်ဆွေဖြစ်လို့ဟင်ငါဒီသူ့ကိုဖုံးကွယ်ထားလိုက်မယ်တော့မလုပ်နဲ့စစ်ကြောင်းတစ်ကြောင်းလုံးပြကြပါအောင်အဲ့ကောင်သတင်းပေးထားတယ်စစ်ကြောင်းတစ်ကြောင်းလုံးပြကြနိုင်တဲ့အစင်တီတီကောင်တွေဒီတွန်းပို့ပေးထားတယ်ညက်နာထောက်စရာဘာအကြောင်းမှမလို့ဘာဘာပေါ့လားမသိဘာဘာပေါ့နော်စစ်ကြောင်းမှာရှိနေတဲ့ကိုယ့်ရဲ့ကလေးတွေကိုပြာကြအောင်လှုပ်ဖို့တဲ့ဒီကောင်လှုပ်ထားတဲ့ကွက်တယ်အဲကြောင့်တော့ဘလောက်ပဲရင်းနေရင်းနေကို့မိတ်ဆွေပဲဖြစ်ဖြစ်ကို့ဆွေမျိုးပဲဖြစ်ဖြစ်အပြက်ဖြက်ကျိုးဝိုင်းတဲ့ကိုဝင်လာရင်တော့ပြောမှာပဲရွှေဝါတို့စတီးတို့ဆိုတာနောက်ကွယ်ကနေကျိုးဝိုင်းတဲ့ကိုကတိုးလေးဝင်လာတဲ့သူဖြစ်တယ်ပြည်သူလူထုကသတိမထားမိဘူးကရင်ပြည်သူလူကလည်းသတိမထားမိတာရှိတယ်။အဲ့ဒါလေးကိုကျွန်တော်တို့တွေအားလုံးကရုပ်ပြရဒီချက်လာဒီလိုရှိတယ်ဒီချက်လာဒီလိုရှိတယ်။အဲ့တော့ဒီနေ့ live ဒီအစိုးရတွေအစိုးရအဖွဲ့အစည်းအတီးတီးအတွက်အကျိုးရှိမဲ့ live ကိုဖြစ်လိမ့်မယ်။ကရင်ပြည်နယ်မှာရှိနေတဲ့ကျွန်တော်တို့အဖွဲ့အစည်းအတီးတီးကရင်အမျိုးသားကအဖွဲ့အစည်းကာကွယ်ရေးအဖွဲ့အစည်းအတီးတီးအတွက်လည်းအကျိုးရှိလိမ့်မယ်။ပြီးရင်ထောက်ပို့အတီးတီးအတွက်လည်းအကျိုးရှိလိမ့်မယ်။ပြီးရင်ထိုင်းရောက်ရွှေမြမာတွေအတွက်လည်းအကျိုးရှိလိမ့်မယ်။စင်ကာပူရောက်ရွှေမြမာတွေအတွက်လည်းအကျိုးရှိလိမ့်မယ်။မလေးရှားရောက်ရွှေမြမာတွေအတွက်လည်းအကျိုးရှိလိမ့်မယ်။မြန်မာပြည်သူပြည်သားတွေအတွက်လည်းအကျိုးရှိလိမ့်မယ်။နော်။နောက်တော်လိုင်းမှာပါဝင်နေတဲ့မြေပြင်မှာပါဝင်နေတဲ့သူတွေကောနော်အပွဲစည်းအတီးတီးအတွက်ပါအကျိုးရှိလိမ့်မယ်။လူရကျွန်တော်တို့ဒီရဒီလိုက်ပါနေပေါ်မှာအချက်လက်လေးတွေဓာယူလို့ရပါတယ်လို့ဒါကျွန်တော်တို့ပြောပြချင်ပါနော်။အဲ့ဒါဆိုရင်တချို့လူတွေကအရေးပြလိုက်တာနဲ့တည်တယ်အကောင်မြင်တယ်။နောက်တချို့ပညာရှင်တွေရှိတယ်အများကြီးပဲအရေးလေးနည်းနည်းလေးပြလိုက်တာနဲ့အကောင်အပေါ်လုံးမြင်သွားတယ်။သုံးသက်သက်သွားတယ်။အဲအဲ့ဒါကြောင့်မလို့တချို့သောသူတွေကအရေးပြလိုက်တာနဲ့အကောင်မြင်သွားတယ်။နော်။အဲ့တော့တောင်ပိုင်းတိုင်းအယောအစားကြီးတယ်။ကြီးလဲကြီးတယ်။ရင်းနှမြင်းနှမှုတွေလည်းအယံကိုကြီးတယ်။အယံကက်ခဲလဲအာဒီအောင်မြင်မှုကြီးလို့ဖြစ်တယ်။နော်အရန်အရေးပါနေတဲ့နေရာတွေဖြစ်တယ်ပိဆက်မှုတော့ကြီးလိမ့်မယ်ဒါပေမဲ့ကျွန်တော်တို့တွေဒီအသက်ပေးပြီးတော့မှလုကဟိုကာကွယ်သွားတဲ့ညီငယ်တွေထက်စားလို့ရှိရင်ညီမငယ်တွေထက်စားလို့ရှိရင်ကျွန်တော်တို့တွေအခုလိုမျိုးပြောပြနေတာဘာမှမဟုတ်သေးဘူးအသက်ပေးပြီးတော့မှလုသွားတဲ့ညီငယ်တွေကလေးတွေထက်စားကျွန်တော်တို့တွေကဘာမှမဟုတ်ဘူးနော်အဲ့ဒါလေးကြောက်ရှိအဲ့တော့ကျွန်တော်ဒီ TikTok မှာဆိုလို့ရှင် post meeting live လေးပဲထွင်ပြလိုက်လာနာတော့เนาะအဲ့ဒီအနေမှာတစ်ဆင့်ကျွန်တော်တို့တွေရှင်းပြပေးတာဖြစ်ပါတယ်လို့ပြောပြချင်ပါတယ်ဟုတ်ကဲ့အစားဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ထပ် video တစ်ခုနဲ့ပြန်တွေ့ကြမှာเนาะ